ဒီကြောင်းမယ်ဆိုရင်တော့ဒါပြည်ထဲလေးတက်ခါကြရတယ်ပေါ့အဲ့တော့ဘယ်လောက်ထိဒီနေ့စီပါတီအလိုင်းရသွားလို့ရှိရင်ဟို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 ဟိ
ညစ်ဒီပါတီရဲ့အဲဒီဥက္ကဋ္ဌနဲ့ပတ်သက်တော့ဟိုကျွန်တော်တို့တိတော့ဆိုရေခုတ်ွက်ကော်မရှင်မှာအဲပါတီတွေဖတ်ပုတ်တင်တယ်အဲကုစလေဖွေဖတ်ပုတ်တင်ကြတယ်ဆိုရဲကသူကအဲဒီဟိုရေခုတ်ကော်မရှင်အနေနဲ့စဉ်းစားတည်ပြင်ပေါ့ဗျာဒါသက်ဆိုင်ရာဝန်ကြီးဌာနတွေကစုံစမ်းရတာရှိတယ်ဥပမာဆိုလို့ရှိရင်ဟိုဟိုလောကစုံစမ်းရတယ်နောက်ပြည်ထောင်ရေးတောင်းဝင်ယူပြီးတော့စုံစမ်းရတဲ့အပိုင်းကြီးရှိပါတယ်။ဟုတ်ကဲ့။ဒါရင်းနဲ့ပတ်သက်လို့ရှိရင်တော့ဒီလိုသူပါတီထောင်ပြီးတော့ဟိုဒီဥက္ကဋ္ဌနေရာတိရောက်ရှိလာတာလေးတကူကဗီဒီယိုလို့ဟိုဘာလို့ရဲ့အားနည်းချက်ဒီပေါ်တာပေါ့ကျွန်တော်ကအဲ့လိုပဲသုံးသပ်ရမှာ။ဘာကြောင့်လဲဆိုတော့ကျွန်တော်ကလည်းရေလုတ်ခဲ့တာ။ဟုတ်ကဲ့။သူကဒီကျွန်တော်တို့မှဟိုရေတစ်ဖွဲ့မှာပြည်လီပြီးဆိုတာမှတ်တမ်းလေးကိုရှိရလေ။ဟုတ်ကဲ့။ဆိုရတော့ဗျာထောင်တစ်ခုကဒီထောင်တစ်ခုကသူ့ရဲ့ဒီအကျဉ်းသားတယောက်ထွက်ပြေးသွားလို့ရှင်သူကသူ့ရဲ့ထောင်ပုံစံနဲ့ပေါ့ဒီထောင်ပုံစံနဲ့တကွာထောင်ပုံစံငါမှတ်တယ်အဲ့ထောင်ပုံစံနဲ့သူ့ရဲ့ကိုယ်ရေးချင်းတွေပါအချက်လက်တွေနဲ့သူရေစခန်းကိုအဲ့ပေးပို့ပြီးတော့အမှုဖွင့်ရတယ်ဟုတ်ကဲ့အဲ့ရေကလည်းအဲ့မှာဒီရာဇရာဇကြီးဦးနေပုံမှန်224နဲ့အမှုဖွင့်ပြီးတော့ဒီခံဖန်စီရမီစုံစမ်းရတယ်ဖန်စီပြင်းဒီရမီတော့ဒါတရားစွဲတယ်ပေါ့မမီလို့ရှိရင်လေရဲတပ်ဖွဲ့မှလည်းဒါဒီမှတ်တမ်းရှိတာပေါ့ဒီဒီခံနဲ့ပတ်သက်လို့ဒီရမျိုးတွေပါကြီးဒီတရားဟာရအဲ့ဟာရဒါဘယ်နှစ်နှစ်ထိထိတင်းရမယ်ဆိုတာအထီးကိုကျွန်တော်တို့ရဲတပ်ဖွဲ့မှပြထမ်းထားပါတယ်ဒါအကျဉ်းပဲပြောတာပါကျွန်တော်အဲ့နှစ်တော့မပြောတော့ပါဘူးမပြောချင်တော့ပေါ့ဟုတ်ပါပေါ့အဲဒီဟာအနေနဲ့စင်းပေါ်တယ်အဲတက်ဆိုင်ရနေမီယက်ကငါဒီတရားခံပြည်နဲ့ပတ်သက်လို့ရှိရင်ဥမာနေရင်းကောင်းဆောင်ဒီနေရင်းတက်ဖွဲ့ဝင်ရဲ့လုပ်ငန်းတွေမှာအဲဒီသူရောက်ရှိတဲ့နေရာတိုင်းကိုဒီလစဉ်အပတ်စဉ်အဲဆက်ရင်းနဲ့ဒီတရားခံပြည်တွေကိုအနေနဲ့စုံစမ်းရတဲ့တောင်းရင်းကိုရဲတပ်ဖွဲ့မှာပြီးထားပြီးသားပါဒီဟာလေးဆောင်ရွက်မှုအားနည်းတယ်ပြီးသုံးတတ်တာပေါ့အဲတော့အဲ့တော့ပြောရမယ်ဆိုရင်တော့ဒါပြည်ထောင်လေးတက်ခါကြရတယ်ပေါ့အဲ့တော့ဘလောက်ထိဒီနေ့စီပါတီအနိုင်ရသွားလို့ရှိရင်ဟိုလည်းငါတို့ဘလောက်နင်းလာလဲဆိုတော့ဟိုဒါတော့ဟိုသူတဏှာနိုင်တဏှာနင်းလာတာပဲလေဒီအဲ့ဒီရဲ့နေရာကသူနဲ့ပတ်သက်တဲ့ကြေပြပြောဆိုမှုဆိုတာဒီသူအတွက်နင်းလာသွားတာပဲဒီကိစ္စကိုတော့ကျွန်တော်ဂျာထဲမှာဟိုပြောရမယ်ဆိုအဲ့ဒီကိစ္စကျွန်တော်တိတ်ပြီးတော့မတိလိုက်ဘူးကြာဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာဟုတ်တခါလေးရောက်တော့တခုတော့ပြောနေပါတယ်တခါလေးညှောင်းနှောင်းလေးကြန့်ကြာလိုက်တဲ့သဘောတရားလေးမှာကျွန်တော်တို့အောက်ကဟိုအောက်ကလက်အောက်ရဲတွေဆိုတာတခါလေးရောက်တော့ဟိုကိုပိုင်ဥဒိယဘလောက်ပဲဟွာလို့လို့ကိုပိုင်ဆုံးဖြတ်ချက်ကိုချမှတ်ပြီးတော့ဆောင်ရွက်တဲ့နေရာမှာရဲတပ်ဖွဲ့တွေအချီတက်ဖို့လေအငင်းအားနေရပေါ့ဒီသဘောတွေရှိရဲဟိုဆိုးရွယ်သဘောကငါမျိုးနဲ့မူရဲ့လုတ်ပိုင်ခွဲစကားမှုရဲ့လုတ်ပိုင်ခွဲဟိုအပြုတ်ကနားလဲပဲဒီလိုလုံးလိုက်လို့ရှိရင်ငါအထက်ဟိုဟိုပေါ့ငါအထက်အကြီးကြီးကငါရည်ဦးမလားဆိုတဲ့ဟိုအကြောက်တရားတွေပေါ့ဒီဟာကရဲ့တက်ဖွဲ့မှာအခုရှိကိန်းဒီလိုပဲဒါကြီးကတော့ဒီလိုရှိနေတယ်ကြတော့ဒီလိုမျိုးလေးတွေဖြစ်ရှင်မှာပဲလို့ပဲကျွန်တော်ပြောပြရစီဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နော်ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်